ရုတ်နိုင်ငံတောင်ပိုင်းကွမ်ရှိဒေသရှိယိုယီကွမ်နယ်စပ်ဂိတ်တွင်အထူးသဖြင့်ပြီးခဲ့သည့်မေဒီအားလက်ရဲ့ကာလအတွင်းမှာခရီးသွားလုပ်ငန်းအရှိန်အဟုန်ဖြင့်တိုးတက်လာခဲ့ပါသည်။